အဲ့အားလုံးပဲကျွန်တော်ဘောနော်ဒီနေ့ကတော့ကျွန်တော်တို့ဒီ YouTube မှာဘောနော်ဒီခုရပိုင်းမှာကျွန်တော်တို့ဒီ DNS အဲနှစ်ထောင်အရင်နှစ်2024ခုရပိုင်းမှာကျွန်တော်တို့ဒီ DNS ကပေ့ချ်မှာလည်းအတင်းရတယ်တွေ့ရတယ်တော်တော်မှာလည်းတွေ့ရတယ်ဘောနော် DNS ကပေ့ချ်မှာလည်းအတင်းရတယ်တွေ့ရတယ်အဲဒါပေမဲ့ကျွန်တော်တို့ဟိုတကယ်ဘောနှစ်2024ရဲ့အထွက်ပြီလားဘောနော်အဲကျွန်တော်တို့ဒီချက်သွားကြည့်အောင်ဘောနော်ရင်းနှီးကျွန်တော် Okay, also image successfully download ပြသွားပြီဗောနော်ဒီမှာကျွန်တော်တို့အခုဆိုလို့ရှိရင်ကျွန်တော် NASA logo နဲ့ဗောနော်ပြောင်းသွားပြီဗောနော်အဲဒီမှာကျွန်တော်တို့ဗောနော် NASA အနောက်အောက်က
အဲ NSA ဝစ်စုံတွေဒီမှာဆိုလဲချိန်ဝိုင်ပေါ့နော်ပရမဟုဆိုအဲ့လိုရေရူးလူကမဟုတ်ပဲဒီမှာကျွန်တော်တို့လိုချင်တဲ့အသိရင်ပေါ့နော်ဒါလူကိုနဲ့လူကိုနဲ့ရလိုက်ပေါ့နော်အဲကျွန်တော်တို့ထောက်ဆောင်တိုင်းမှာနောက်တစ်ခုကကြာတော့ကျွန်တော်တို့တင်နေချင်းနေပေါ့နော်ကိုလိုချင်တဲ့ဥမာရှာအသိနေမန်ယူတို့အဲယူဝင်တက်တို့ရေမထွတ်တို့မန်စီသားစီပေါ့နော်ကိုကြိုက်တဲ့အသိရင်ဒီလိုကိုလေးလိုကိုထည့်ခြင်းနဲ့ဆိုရင်လည်းခေါင်းကလည်းမခရိုနီယာတွားပြီးတော့ copy ပြီးတော့ပေါ့နော်ဒီမှာပေါ့နော်အဲထည့်လိုက်ရင်ကြာရပေါ့နော်တော့ကျွန်တော်ဒီနေ့ပြတ်ပြီးတော့ဒီမင်းတို့ပေါ့နော်ကျွန်တော်ရဲ့တကယ်ချင်းအတွက်ဒီ DS မှာလိုကိုထည့်ဖို့မသိသေးတဲ့တကယ်ချင်းအတွက်ပေါ့နော်လိုကိုဘယ်လိုထည့်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့ပြောပြပေးသွားဖြစ်ပါတယ်ဗီဒီယိုလေးကိုကြည့်ရှုပေးရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်